ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ဟာတမာမှုတွေနဲ့တမင်လောက်ကျန်ဖန်နှင်းမှုတွေရှိနေတယ်လို့ဆွဆွဲပြီးတရားစွဲဖို့ဆိုင်းပြင်းနေတဲ့မြို့သားနိုင်ငံရေးဒီမိုကရက်တစ်ပါတီရဲ့ဥက္ကဋ္ဌဦးစိုးမောင်ဟာရွေးကောက်ပွဲမတိုင်ခင်ကဘာသာရေးမိုင်းတိုက်တဲ့ဟောပြောမှုတွေနဲ့မဲဆွယ်စည်းရုံးခဲ့ပါတယ်အခု UIC ဘောရဘုရားရှင်ဘင်းတော်ကြီးကဒီကောင်ကမဆောင်ဘူး။အဲ့ဒီအောင်မြင်နေတဲ့အောင်မြင်လို့ဆက်လို့ဆက်လို့ဘာလဲ။ဘယ်တော့ငါတို့ထပ်ပါ့။အေးဘယ်တော့ပြောလဲ။ဒီကဒီကလေး။ဒါရင်ဘလောက်။ဒီကောင်ကဘယ်လိုလဲ။ဘလောက်။ဒါကစည်းစည်းစည်း။ကောင်းဆောင်မှရရင်ဘလောက်။အစိုးရအဖွဲ့တွေကတပီးရရင်ဘလောက်။စစ်တပ်ကတပီးရရင်ဘလောက်။ဘူးကြီးလေ။ဒါသူတို့တို့တို့တိတ်တိတ်လို့တို့တို့ကလည်းဘုရားဘာသာရေးကဒါတွေကိုပြည်တဲ့သူကတိုးတိုးတိတ်တိတ်ပဲမျိုးတက်မှာစိုးတော့ပါသူဆိုတဲ့ခင်ဗျာခင်ဗျာရေဟိုလူကဒါတို့ရတော့ရတဲ့နေပေါင်းများလာတော့ဘလောက်အောင်မြင်လဲဆိုတာ။ဒါချင်းဆိုတဲ့လွမ်းမှုကြားမှုလွမ်းမှုလွမ်းမှုကြားမှုသွားဖို့ကကျွန်တော်တို့ဝင်ကြီးချုပ်ရတယ်ပြောတာ။ရွေးကောက်ပွဲကျင်းပဖို့ရပ်ပိုင်းလူကအကွေးတိုင်းရေစကြိုမြို့နယ်တွင်မဲဆွယ်စီယုံဟောပြောခဲ့စဉ်ကပြောကြားမှုဖြစ်ပါတယ်။ရေစကြိုမြို့နယ်ကျူရအုပ်စုစင်ကျွရွာရှိလူတိုက်ရတာရခန်ရွှေကူမြတ်စွာဘုရားမောဦးရှိမှာတမရယုံဝင်ကြီးဟောင်းဦးစုမောင်ကပြောကြားခဲ့တာဖြစ်ပြီးဘုရားကောမကအဖွဲ့ဥက္ကဋ္ဌဦးအောင်ထွန်းလဲဦးစုမောင်အတွက်ဟောပြောစီယုံပေးခဲ့တာကိုမြန်မာနောင်ကရရှိထားတဲ့ရုပ်သံမှတ်တမ်းအရသိရပါတယ်။ကျွတ်တိုင်းသားတွေကြတော့2000ပေးပြီးတော့ကလားမုစလင်ကြ8000ပေးပါတယ်။သိလားအဲ့ဒါ။ကလာမုစလင်ကိုရှင်းသိမ်းပေးပါတယ်။မယုံရင်စုံစမ်းလိုက်ပါ။အဲ့ဒီဘင်္ဂလားဒေ့ရှ်ကထေရဝါဒဗုဒ္ဓမြန်မာသေးသည်တယောက်မှမရှိတော့ဘူး။ဘာလို့လေဖြတ်တာလဲ။သူတို့တဲ့ဝင်ရင်ဝင်မဝင်ရင်လေဖြတ်။အဲ့တော့အိန္ဒာနီချင်းဖြစ်နေပြီ။အဲ့ဒီကလူတွေကလည်းဒီဝင်နေပြီ။ဆိုပါမဲဆွယ်ဟောပြောမှုတွေမှာဥဆုံးမောင်ဟာသူ့ရဲ့ပါတီကလှုပ်ပေးနိုင်တဲ့ကိစ္စရပ်တွေကိုထက်သွင်းပြောကြားခဲ့ခြင်းမရှိပဲအစ္စလမ်ဘာသာဝင်တွေအကြောင်းကိုသာပုတ်ခတ်ပြောဆိုသွားပြီးမျိုးဘာသာတန်တနာကိုစောင့်ရှောက်တဲ့သူ့ရဲ့ပါတီကိုမဲထဲဖို့ပြောသွားတယ်လို့အဲ့ဒီဟောပြောပွဲကိုတက်ရောက်ခဲ့သူစင်ကျုံရမအမည်မဖော်လိုသူလူငယ်တဦးကမြန်မာနောင်းကိုပြောပါတယ်။ဒါအပြင်ဦးစုမောင်ဟာရေတကြိုမြို့နယ်အတွင်းကစင်ကျုံရအပြင်နေပစေးတော်ရွာမှာလည်းအောက်တိုဘာ21ရက်နေ့ကဘာသာရေးကြောင်းပြမဲဆွယ်စီယုံဟောပြောခဲ့တယ်လို့မြန်မာနောင်းကရရှိတဲ့မှတ်တမ်းအရသိရပါတယ်။ရခိုင်မှာစစ်ဆောင်ဆိုပဲစပြေဒုက္ခတဲ့စီဆောင်လိုင်းကန်းနေနဲ့လိုင်းကန်းဆိုတာတခန်းနှခန်းပေါ်ကအရှိကြီးပေါ့အဲ့ဒါင်ထားပါတယ်ကလားမုစလင်ကြတော့ကီတန်အိမ်လေးတွေဆောက်ပေးထားပါတယ်ဗုဒ္ဓဘာသာမျိုးသမီးတွေကိုလက်ထပ်ရင်ထောက်ပံ့ခြင်းငွေရတယ်လို့ဦးစုံမောင်ရဲ့ပြောကြားမှုနဲ့ပတ်သက်ပြီးထောက်ထားပြဖို့လိုအပ်တယ်လို့အစ္စလမ်ဘာသာရေးဖွဲ့စည်းတစ်ခုရဲ့ဥက္ကဋ္ဌကပြောပါတယ်ဒီဟာတွေကိုတို့ကဒီပုံကိုတွေကနော်ခဏပြောကြတဲ့ပုံကိုတွေကပြောမယ်ဆိုရင်တို့မှာဘာလိုအပ်တယ်လဲဆိုတော့အထောက်ထားပြရမယ်ဘယ်နေရာဘယ်အရာမှာပြတူလဲဘယ်လောက်ပတ်သက်ရတယ်လဲပြကြမှာဘုဒ္ဓမုစလင်မျိုးသားတယောက်ကဗုဒ္ဓဘာသာပြောင်းသွားတာလည်းရှိတယ်လို့ဗုဒ္ဓဘာသာတော့မဟုတ်တခြားအမျိုးသမီးတယောက်ကအစ္စလာမ်ဘာသာလည်းဝင်လာလို့ရှိတယ်။အမြင်ပါဘူး။ဒါပေမဲ့အဲ့ဒီကိစ္စနဲ့ပတ်သက်ပြီးတော့သောသောလူဟိုကငွေပေးတယ်၊ဟိုကမြောက်ပေးတယ်ဆိုရင်အထောက်ထားပြီးလို့လေကိုလိုတိထားတော့လုံးဝမရှိဘူး။ဦးစိုးမောင်ရဲ့အခုလိုမဲဆွယ်စီယုံဟောပြောခဲ့မှုတွေနဲ့ပတ်သက်ပြီးတရားလွတ်တော်ရှင်နေဦးကြည်မြင့်ပြောတာကဒါဥပဒေနဲ့မညီဘူး။မုန်းစကားတွေဖြစ်တယ်ပေါ့နော်။ဟုတ်ကဲ့။အဲ့ဒါတော့မညီပါဘူး။ကိုယ်တော်လည်းသူ့ကိုဘယ်လိုအေးအေးယူမလဲဆိုတဲ့အခါကျတော့ဟိုတက်ဆိုင်ရာအဲအဲ့ရေစကြိုမှာဖြစ်တဲ့အဲရေစကြိုရေကောက်ခံ energy အမှတ်ကဖြစ်စီတခြားအမှတ်တွေအမှတ်လောင်းတွေဖြစ်စီနော်ဤသူတွေဖြစ်စီပေါ့နော်ဟုတ်ကဲ့အဲ့လိုဟိုအဲ့လိုအမှုဖွင့်မယ်ဆိုလို့ရှိရင်တော့ဘယ်သူကရေအေးပိုင်းတဲ့အမှုဖြစ်ပြီးတော့ရေအမှုဖွင့်ပေးပါပဲလေဦးစိုးမောင်ဟာမြို့သားရေးလှုပ်ရှားမှုဥတီချက်နဲ့ဖွဲ့စည်းထားတဲ့ရခပါလာအသင်းဥက္ကဋ္ဌလည်းဖြစ်ပြီး2020ရွေးကောက်ပွဲမတိုင်မီမှာမြို့သားနိုင်ငံရေးဒီမိုကရက်တစ်ပါတီကိုတည်ထောင်ခဲ့ပါတယ်။အဲ့ဒီပါတီမှာဦးသိန်းစိန်ဆိုးရလက်ထက်မှာယာရုမဖြုတ်ချခံရသူစည်စည်ကျုံဟောင်းငိမ့်စားဘူကျုံလွန်မောင်ကဒုတိယဥက္ကဋ္ဌဖြစ်တာဝန်ယူထားပါတယ်။မြို့သားရေးနဲ့ပတ်သက်ပြီးတတိနဲ့စွန့်လွတ်စွန့်စားရန်ဆုံးဖြတ်ထားသူများ၏ပါတီဆိုပြီးကျွေးကြော်တန်နဲ့2020ရွေးကောက်ပွဲဝင်ပြိုင်ခဲ့တဲ့ဦးစိုးမောင်ရဲ့ပါတီဟာတနိုင်ငံလုံးမှာတနေရာမှမနိုင်ခဲ့ပါဘူး။ပါတီဥက္ကဋ္ဌဦးစိုးမောင်ကိုယ်တိုင်သူရဲ့ဇာတိရေတကြိုမြို့နယ်မှာမရှိမလားရှုံးနေခဲ့ပါတယ်။ဆေးဥပဒေချုပ်ဟောင်းနဲ့တမရယုံဝန်ကြီးဟောင်းလည်းဖြစ်သူဦးစိုးမောင်ဟာ2015ရွေးကောက်ပွဲတုန်းကလည်းပြည်ထောင်စုကြံ့ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီကိုစားပြုပြီးရေတကြိုမြို့နယ်မှာပဲဝင်ရောက်ရှင်ပြိုင်ခဲ့ပြီးရှုံးနေခဲ့ပါတယ်။ရွေးကောက်ပွဲပြီးနိုဝင်ဘာ26ရက်နေ့ကရန်ကုန်မြို့မှာကျင်းပခဲ့တဲ့ပြည်ကံမျိုးပါတီရဲ့သတင်းသာရှင်းလင်းပွဲမှာတော့ပြည်ကံမျိုးပါတီရဲ့မိဖက်ဖြစ်တက်ရောက်ခဲ့သူဦးစိုးမောင်ဟာရွေးကောက်ပွဲတရားမဲ့ပြုကျင့်မှုတွေပေါ်ဥပဒေနဲ့အညီမဆောင်ရွက်ရင်တံပြန်တက်ရောက်မှုရှိလာမယ်လို့ချင်းချောက်ပြောကြားခဲ့ပါတယ်။နောက်တော့ညူကနိယာမှာရှိတာ
တရားဟုတ်တယ်ငါတန်တန်တရားဟုတ်ရှိတယ်ဆိုတော့ကျွန်တော်သတိပေးလိုက်ပါเนาะအဲ့ဒီတော့ကျွန်တော်တို့အခုလဲရဇက်ပြကျွန်တော်တို့သွားနေပါတယ်ကျွန်တော်တို့ဥပဒေနဲ့အရင်ဆောင်ရွက်ပေးနေပါတယ်အဲ့ဒါကိုလေးလေးစားစားနဲ့ဆောင်ရွက်ပေးပါလို့ကျွန်တော်တို့တာဝန်ရှိတဲ့ပုဂ္ဂိုလ်အစစ်စစ်ကိုလည်းပြတ်တရက်ခံပါတယ်ကျွန်တော်တို့အတိလဲပေးပါတယ်သတိလဲပေးပါတယ်ဥဆုံးမောင်ရဲ့မြို့သားနိုင်ငံရေးဒီမိုကရက်တစ်ပါတီ DNP ပါတီဟာရွေးကောက်ပွဲကော်မရှင်တာဝန်ရှိသူ15ဦးကိုတရားစွဲဆိုခဲ့ပြီးပြည်ထောင်စုတရားလွှတ်တော်ချုပ်ကအမှုတွဲလက်ခံထားတယ်လို့ပြည်ပမီဒီယာကဒီဇင်ဘာ5ရက်နေ့မှာရေးသားဖော်ပြခဲ့ပါတယ်။ဘာသာရေးကိုအလွဲသုံးစားလုပ်ပြီးမဲဆွယ်စည်းရုံးခြင်းမပြုလုပ်ဖို့2008ဖွဲ့စည်းပုံအခြေခံဥပဒေနဲ့ရွေးကောက်ပွဲဆိုင်ရာဥပဒေတွေမှာတားမြစ်ထားပြီးဖောက်ဖျက်ရင်ပါတီဖျက်သိမ်းနိုင်တဲ့အထိရေးယူနိုင်တယ်လို့ပြဋ္ဌာန်းထားပါတယ်။ဒီကိစ္စတွေနဲ့ပတ်သက်လို့မြို့သားနိုင်ငံရေးဒီမိုကရက်တစ်ပါတီဥက္ကဋ္ဌဦးဆုံးမောင်ကိုမြန်မာနောင်ကအချင်းချင်းဆက်သွယ်မေးမြန်းခဲ့ပေမဲ့တစုံတရာလက်ခံဖြေကြားခဲ့ခြင်းမရှိပါဘူးခင်ဗျာ။